င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ18ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေထဲကသတင်းတွေ၊တိုင်းသာတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ92.6 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့မြကြီးနာဖက်ကန်လမ်းမပေါ်မှာစစ်ကောင်စီရင်တန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဒီကနေ့မနက်ပိုင်းမှာတိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီရဲ့လွတ်ငြိမ်းခွင့်မှာရခိုင်ပြည်နယ်အတွင်းကအကျဉ်းသား183ယောက်ပါဝင်ခဲ့ပေမဲ့ရခိုင်တပ်တော် AA နဲ့ဆက်ဆက်ပြီးတော့ဖမ်းဆီးထောင်ချခံထားတဲ့သူတွေတယောက်မှမပါဝင်ခဲ့ပါဘူး။သတင်းလွှာတွေထဲမှာတော့အစုလိုက်အပြုံလိုက်တပ်ဖြတ်မှုဖြစ်ပွားခဲ့တဲ့ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းဒေသမှာစစ်ကောင်စီကလေရင်နဲ့ဘုံကျဲတက်ခိုက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့နှစ်ဆန်းတရက်နဲ့ပြစ်ဒဏ်လျှော့ပေါ်ပေးမှုမှာနိုင်ငံရေးအကျဉ်းသားတွေဘလောက်ထိပါဝင်ပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ကချင်မင်းနဲ့မြစ်ကျင်းနာဖကန်လာမပေါ်နန်ရာကြီးပါကနေတက်လာတဲ့စစ်ကောင်စီရင်တန်းကိုဒီကနေ့မနေ့9နိုင်လောက်ကကချင်လူလာရေးတပ်မတော် KIA ကနေတိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေရှိနေတယ်လို့သိရပါတယ်။နန်ရာကြီးပါကနေ12ဘိန်းကတစီအပြင် Land Cruiser မျိုးအစားကတစီနဲ့တက်လာတဲ့ချိန်ကော်လူယန်ကြီးရွာအရောက်မှာတိုက်ခိုက်ခံရတာဖြစ်တယ်လို့ KIA နဲ့နင်းဆက်တူတူကပြောပါတယ်။တိုက်ခိုက်ခံရမှုကြောင့်12ဘိန်းကမှမီးလောင်သွားပြီးစစ်ကောင်စီစစ်သား2ယောက်ဒေဆုံးပြီးတော့ဆယ်ယောက်ကျော်ထိခိုက်ဒဏ်ရာရှိသွားတယ်လို့လည်းဆက်ပြောပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်ကလည်းကြောင်းပြစ်ကူတိုက်ခိုက်မှာကိုဒေသခံတွေကစိုးရိမ်ပြီးထွက်ပြေးတင်းရှောင်နေတာလို့လည်းသိရပါတယ်။စစ်ကောင်စီရဲ့လွတ်ငြိမ်းခွင့်မှာရခိုင်ပြည်နယ်အတွင်းကအကျဉ်းသား183ယောက်ကိုလွတ်ပေးခဲ့ပေမဲ့ရခိုင်တပ်တော် AA နဲ့ဆက်ဆက်ပြီးတော့ဖမ်းဆီးထောင်ချခံထားတဲ့သူတဦးတယောက်မှမပါဝင်ဘူးလို့နိုင်ငံရေးလေလာသုံးသပ်သူတွေကပြောပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလတုန်းကရခိုင်တပ်တော်နဲ့စစ်တပ်တို့အကြားအပြစ်ခတ်ရစဲပြီးတော့ AA နဲ့ဆက်ဆက်ဖမ်းဆီးခံထားတဲ့သူတွေကိုလွတ်ပေးမယ်ဆိုတဲ့အချက်ကိုလည်းသဘောတူညီခဲ့ကြတာဖြစ်ပါတယ်။အခုလိုမျိုးအများအမျိုးလင့်ထားကြပြီးမဲ့ AA နဲ့ပတ်သက်တဲ့သူတွေကိုမလွတ်ပေးတဲ့အပြင်လူငယ်ချမ်းသာခွင့်နဲ့လွတ်ပေးရမှာလဲ။ပါဝင်လာတာမျိုးမရှိကြလို့မိသားစုဝင်တွေကစိတ်ပျက်ကြတယ်လို့ဆိုပါတယ်။ရခိုင်ပြည်နယ်မှာတပ်တွေအထောက်ထားတစုံတရာမရှိပဲအေအေနဲ့ဆက်ဆက်မှုရှိတယ်ဆိုတဲ့ဆွဆွဲချက်တစ်ခုတည်းနဲ့ဖမ်းဆီးခံထားသူအများပြားရှိနေပြီးအခုတစ်ခေါက်လွတ်ငြိမ်းခွင့်မှာမပေးတဲ့လုပ်ရက်ဟာစစ်ကောင်စီရဲ့နိုင်ငံရေးကစားမှုတစ်ခုသာဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားဟောင်းလည်းဖြစ်ရခိုင်လူ့ခွင့်ရေးကာကွယ်မြင့်တင်သူများအဖွဲ့ရဲ့ဒါရိုက်တာကိုမြတ်ထွန်းကသုံးသပ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ Green Navy Bruce မြို့နယ်တောင်ဘက်ချမ်းကစစ်ပေးဒုက္ခတဲ့စခန်းမှာနေတဲ့ကလေးတငယ်တွေဟာရေရှားပါတဲ့နောက်ဆက်သွဲနေနဲ့တကူရီတန့်ရှိမှုအားနည်းတာကြောင့်ဝင်ပြက်ဝင်လျှောဖြစ်နေတယ်လို့လည်းသိရပါတယ်။ဖရူဆိုမြို့နယ်ဟာနေ့စဉ်တွေရဒီချိန်မှာရေရှားပါမှုကိုခံစားနေရတဲ့နေရာဖြစ်ပြီးအခုမှဆိုရင်စစ်ရှောင်နေရတဲ့ကာလမှာလုံလောက်တဲ့တောက်သုံးရီမရှိတဲ့အတွက်တကူရီတန့်ရှိရဲ့အပိုင်းမှာအားနည်းလာနေတာဖြစ်ပါတယ်။အဲ့ဒီနေရာကကျောင်းဆရာမတယောက်ရဲ့ပြောကြားချက်အရစာတင်ကျောင်းတွေမှာတကူရီတန့်ရှိရဲ့အတွက်အသုံးပြုနိုင်တဲ့ရေမလုံလောက်သလိုရင်လုံအိမ်သာအတွက်လည်းအသုံးပြုရမယ့်ရေမရှိတော့တာကြောင့်ကလေးငယ်တွေဝင်းလျှောဝင်းပြက်ရောဂါဖြစ်ပွားလာနေရတာဖြစ်တယ်လို့ပြောပါတယ်။လက်ရှိမှာတော့ဝေးလံတဲ့ရေထွက်ပေါက်သွေးစီကိုကားတွေနဲ့အလဲကျသွားရောက်တည်ယူနေရပြီးမယ်။ရေကိုအကန့်အသတ်နဲ့ခတ်နေရတဲ့အပြင်တည်ယူရေးမှလည်းကုန်ကျစိတ်တွေများတယ်လို့လည်းစစ်ပေးဒုက္ခတဲ့စကန်ကော်မတီကပြောပါတယ်။ရေသွားမခတ်နိုင်တဲ့စစ်ပေးရှောင်တွေကတော့ရေပုံးဝါတပုံးကို900ကျပ်နဲ့ဝယ်ယူသုံးဆနေရတယ်လို့လည်းပြောပါတယ်။လက်ရှိမှာဖရူဆိုမြို့နယ်ရှစ်ပတ်ချမ်းမှာစစ်ပေးဒုက္ခတဲ့စခန်းကြီး၄ခုရှိနေပြီးလူရေအားဖြင့်3000ကျော်နေထိုင်လျက်ရှိပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုလက်နက်တပ်ဆင်မှုတွေအချိန်မြင့်လှုံ့ဆော်ပေးသွားမှာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဧပြီလ16ရက်နေ့ကပြည်သူ့ကာကွယ်ရေးတပ်မတော် PDF ရဲ့မဟုတ်ဒေတာမှာရှိတဲ့တည်ရင်တက်ဖွဲ့တွေကိုလက်နက်တက်စင်တဲ့သတင်းထုတ်ပြန်ချက်ထဲမှာထည့်သွင်းဖော်ပြထားတာပါမ
မုတ်ကုတ်ဒေတာမှာရှိတဲ့ PDF တရင်တပ်ခွဲတွေကိုမောင်းပြန့်အမျိုးအစားလက်နက်တွေဆက်လက်နက်နဲ့ RPG အမျိုးအစားလက်နက်တွေကိုကာကွယ်ရေးဝန်ကြီးဌာနကပေးအပ်ထားတာဖြစ်ပါတယ်။ NUG အနေနဲ့ PDF တရင်တပ်ခွဲတွေကိုလက်နက်တပ်ဆင်ပေးမှုတွေလှုံ့ဆော်ပေးနေပေမဲ့အညာဒေတာမှာရှိတဲ့တချို့တရင်တပ်ခွဲတွေကိုလက်နက်ဖြစ်တင်ပေးမှုနည်းပါးနေသေးတယ်လို့မြေပြင်တော်လှန်ရေးအင်အားစုတွေကတန်လွင် time ကိုပြောပါတယ်။အဲ့လိုမျိုးလက်နက်ဖြစ်တင်ပေးမှုနည်းပါးနေတဲ့အတွက်တိုက်ပွဲဖော်ဆောင်ရမှာအခက်အခဲတွေရှိနေသလိုစစ်ကောင်စီရဲ့စစ်ကြောင်းတွေကိုခုခံတွန်းလှန်ရမှာလည်းအခက်အခဲတွေနဲ့ရင်ဆိုင်နေကြရတယ်လို့ဆိုပါတယ်။ NUG ကာကွယ်ရေးဝန်ကြီးဌာနအနေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုလက်နက်တပ်ဆင်ပေးဖို့လှုံ့ထုံလုံနီးတွေနဲ့အညီစနစ်တကျတက်ဆင်ပေးနေသလိုလက်နက်တက်ဆင်ပေးမှုတွေကိုလည်းအချိန်မြင့်လှုံ့ဆော်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်နယ်ပင်လယ်မြို့နယ်တောင်ကြီးကျေးရွာနဲ့တောင်စွန်းကျေးရွာတို့မှာဧပြီလ16ရက်နေ့ကမိုင်းနှလုံးပေါက်ကွဲပြီးတဲ့နောက်စစ်ကောင်စီဘက်ကလူငယ်10ယောက်ကိုဖမ်းဆီးသွားတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။အဲ့ဒီနေ့မနေ့ပိုင်းကတောင်ကြီးကျေးရွာကိုလာတတောင်ချေရင်းမှာပူပူနှက်စင်အနီးလက်လုံမိုင်းတလုံးပေါက်ကွဲခဲ့တယ်လို့တောင်စွန်းကျေးရွာမြို့မှရက်ွက်မှာလည်းတောင်စွန်းပန်းချံအနီးမှာဒေသခံတွေရေကစားနေစဉ်မိုင်းတလုံးထပ်မံပေါက်ကွဲခဲ့တာဖြစ်ပါတယ်။မိုင်းပေါက်ကွဲပြီးတဲ့နောက်စစ်ကောင်စီဘက်ကတောင်ကြီးကျေးရွာနေလူငယ်၄ဦးနဲ့တောင်စွန်းကျေးရွာနေလူငယ်၄ဦးစုစုပေါင်းလူငယ်၈ဦးကိုဖမ်းဆီးသွားခဲ့တာပါ။မိုင်းပေါက်ကွဲမှုကြောင့်အသက်10နှစ်အရွယ်ကလေးငယ်တဦးအပါဝင်ဒေသခံ၄ဦးတန်ရန်ရှိခဲ့တယ်လို့အဆောက်အုံတချို့လည်းထိခိုက်ပျက်စီးနေတယ်လို့လည်းသိရပါတယ်။ဗီလင်းမြို့နယ်မှာစစ်တပ်အနာသိမ်းပြီးနောက်ပိုင်းမကြာခဏဆိုတယ်လို့ပုံပေါက်ကွဲတာနဲ့အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားနေပြီးအဲ့ဒီဖြစ်စဉ်တွေကြောင့်ရက်သားပြည်တွေထိခိုက်သေးဆုံးနေတာတွေလည်းရှိနေပါတယ်။မီဇိုရန်ပြည်နယ်ကိုခိုလုံလာကြတဲ့မြန်မာစစ်ပေးရှောင်တွေအတွက်ယာယီတဲတိဆောက်ဖို့လိုအပ်နေတဲ့မိုးကာတွေကိုတော့မီဇိုရန်ပြည်နယ်ရက်ဘတ်ဖွဲ့စည်းတစ်ခုဖြစ်တဲ့ ZORO အဖွဲ့ကပေးအပ်လူတန်းခဲ့တယ်လို့သိရပါတယ်။မီဇိုရန်ပြည်နယ်မှာနေစဉ်နဲ့အမျှမြန်မာနိုင်ငံကညီအကိုစစ်ပေးရှောင်တွေတိုးလာနေပြီးတဲဆောက်ဖို့လိုအပ်နေတဲ့မိုးကာစတွေကိုကူညီပံ့ပိုးပေးနိုင်ခဲ့တယ်လို့ Zo Reunification Organization ZORO ကဧပြီလ18ရက်နေ့မှာထုတ်ပြန်ပါတယ်။ဒါအပြင်အိုက်ဇိုခရိုင်အတွင်းမှာရှိတဲ့မြန်မာစစ်ပေးရှောင်တွေနေထိုင်ကြတဲ့စစ်ပေးရှောင်စခန်းတွေအတွက်လည်းရူပီးငွေ2,000ကျော်လောက်တန်ဖိုးရှိတဲ့အသုံးဆောင်ပစ္စည်းတွေကိုပေးအပ်ခဲ့တယ်လို့ဆိုပါတယ်။ ZORO အဖွဲ့ဟာအိန္ဒိယ၊မြန်မာ၊ဘင်္ဂလားဒေ့ရှ်စတဲ့နိုင်ငံ၃နိုင်ငံမှာနေထိုင်ကြတဲ့ဇိုလ်ချင်းမျိုးနွယ်စုတွေအုပ်ချုပ်မှုတစ်ခုအောက်မှာတစ်စီးတစ်လုံးနဲ့ပြန်လည်ပေါင်းစည်းနေထိုင်နိုင်ဖို့အတွက်လှုပ်ရှားနေတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်လို့ဆိုကြပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါအစူလိုက်ပြုံလိုက်တပ်ဖြတ်မှုဖြစ်ထားတဲ့ပင်လောင်မြို့ကနန်းနင်းကြီးရွာအနီးမှာဧပြီလ16ရက်နေ့တကြံအတက်နေ့မှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီက၄ချောင်းနဲ့၄ချိန်လောက်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်အသေးစိတ်ကိုတော့ကနရဝတီ Time ကမော်လင်းညာအစုစည်းထားပါတယ်ဖြစ်စဉ်နဲ့ပတ်သက်လို့ပို့အမျိုးသားကာကွယ်ရေးတပ်ဖွဲ့ PNDF KK 3နဲ့ပြန်ကြားရေးတာဝန်ရှိသူဗေဂျမင်ကကနရဝတီ Time ကိုအခုလိုပြောပါတယ်အနည်းကတော့လေရင်နဲ့လေးချင်းကကျဲသွားတယ်လို့သိရပါတယ်သူတို့လေရင်ဆိုင်လေရင်လည်းခဏခဏသုံးနေပါပင်လောင်းကတိုက်ပွဲဖြစ်တဲ့ဒီနန်းနေနီးတော့နာပြည်ရာပြီးပါပဲအဲ့ဒီတိုက်ပွဲတွေမှာနှစ်ဖက်ထိခိုက်မှုစီးရင်ကိုတော့ကင်ရဝရီထိုင်းအနေနဲ့အတိမပြုနိုင်သေးပါဘူးဖုံကြီး၃ပါးပါဝင်အရသာ30ဝန်းကျင်အသက်ခံရတဲ့နန်းနေကျေးရွာနီးတစ်ဝိုက်ပါဝင်ရှမ်းပြည်တောင်ပိုင်းမှာဖေဖော်ဝါရီလနောက်ဆုံးပတ်ကစလို့တိုက်ပွဲတွေပြင်းထန်နေတာပါဖေခုံမြို့နယ်အတွင်းကခေါဤကျေးရွာအုပ်စုတောင်စလုံးမြောက်စလုံးရွာဘက်မှာလည်းထိတွေ့တိုက်ပွဲဖြစ်တာတွေရှိနေဆဲဖြစ်တယ်လို့သိရပါတယ်စစ်ကောင်စီကတော့လုံးပြည့်ကျေးရွာဘက်မှာရှိနေတယ်လို့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ပြောပြချက်အရသိရပါတယ်တောင်စလုံးမြောက်စလုံးဘက်ထိတွေ့တိုက်ပွဲဖြစ်မှုနဲ့ပတ်သက်ပြီးမိုးပြဲပြည်သူ့ကာကွယ်ရေးတပ်တပ်ရင်းနှီးသတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကအခုလိုပြောပါတယ်ဒီတိုက်တော့မဟုတ်ဘူးကနာမည်လည်းသူကရစ်ချာဖြစ်ဆက်အချိန်လေးတော့ပြောစားဖို့တော့ခါလေးဆိုရင်လည်းသူကရစ်ဆက်ဖြစ်ခါလေးကြောင့်တည်းတရက်နရက်နားလာတော့ပေါ့နော်ကျွန်တော်လည်းနေပြီးပြီးပြီးရတော့အဲ့လိုရှိသေးတယ်ပေါ့
ဒါပြင်စက်ကောင်စီတက်ကနေဖေခုံနဲ့ပေလောင်းချင်ဆိုင်တက်တွေကနေပြီးနေ့စဉ်လက်နေကြီးပြစ်ခတ်တာတွေလောက်ဆောင်နေခဲ့တယ်လို့ဆိုပါတယ်။ဂရင်းနီပြည်တဲကိုစစ်ကူတွေပို့ပို့လောက်ဆောင်နေတဲ့စက်ကောင်စီနဲ့ဖေဖော်ဝါရီလနှစ်ဆက်လေးရဲ့နေ့ကတိုက်ပွဲဖြစ်ပွားနေတာဖြစ်ပြီးစက်ကောင်စီဘက်အေအာဖြစ်တဲ့နေဆက်ဖြစ်တယ်လို့သူကဆက်ပြောပါတယ်။ကျွန်တော်တို့ကတော့အေအာဖြစ်နေတယ်
ကသူကဆက်ပြီးတော့ညံ့ရတဲ့ညီနဲ့ရှိကောင်းဆုံးမယ်ဆိုတဲ့အညီအဆန်းမျိုးနဲ့တွေ့ရတာပါနော်ထီတွေ့တိုက်ပွဲတွေမှာစစ်ကောင်စီဘက်လေချောင်းအုံပြတိုက်ခိုက်မှုတွေရှိသလိုနှစ်ဖက်အကြဆုံးတွေလည်းရှိနေတယ်လို့ဆိုပါတယ်ဖေဖော်ဝါရီလအတွင်းကစတင်ဖြစ်ပွားခဲ့တဲ့ရှမ်းပြည်နယ်တောင်ပိုင်းထီတွေ့တိုက်ပွဲတွေမှာပို့အမျိုးသားကာကွယ်ရေးတပ်ဖွဲ့ PNDF KK KNDF KA PDF ပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားနေတာဖြစ်ပါတယ်မနေ့ကကြာရောက်ခဲ့တဲ့မြန်မာနှစ်တကူးနေ့မှာစစ်ကောင်စီကအကျဉ်းသားတချို့ကိုပြန်လွတ်ပေးခဲ့ပါတယ်။မွန်ပြည်နယ်မှာအကျဉ်းထောင်အချုပ်ထောင်နဲ့အကျဉ်းစခန်းအသီးသီးကနေအကျဉ်းသူအကျဉ်းသား220ကျော်ပြန်လွတ်ပေးခဲ့ပြီးမြေနိုင်ငံရေးအကျဉ်းသားပါဝင်မှုမရှိခဲ့ဘူးလို့မွန်ပြည်နယ်အကျဉ်းဦးစီးဌာနကပြောပါတယ်။အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကခရစ်စတီနာကသတင်းပေးပို့ထားပါတယ်။စစ်ကောင်စီဟာမွန်ပြည်နယ်အတွင်းရှိအကျဉ်းထောင်အချုပ်ထောင်အပါဝင်အကျဉ်းစခန်း12ခုကနေအကျဉ်းသား202ဦးအကျဉ်းသူ22ဦးစုစုပေါင်း224ဦးကိုကန့်သတ်ချက်တွေနဲ့ပြန်လွှတ်ပေးခဲ့တာပါစစ်ကောင်စီကပြန်လွှတ်ပေးလိုက်တဲ့အကျဉ်းသားတွေထဲမှာခိုးမှုမှုရည်ဆေးဝါးမှုရဲပြေတပ်ပြေးအမှုတွေသာအများဆုံးပါဝင်ပြီးနိုင်ငံရေးအကျဉ်းသား2ဦးတယောက်မြပါဝင်ခဲ့ခြင်းမရှိပါဘူးနိုင်ငံရေးအကျဉ်းသားဟောင်းတူကတော့စစ်ကောင်စီဘက်ကပြန်လွတ်ပေးမဲ့ထဲမှာနိုင်ငံရေးအကျဉ်းသားမပါဝင်နိုင်ဘူးဆိုတာကြိုတင်တွက်ဆထားပြီးဖြစ်တယ်လို့ဆိုပါတယ်ကျွန်တော်ကတော့အရင်နဲ့တွက်ထားပြီးလေနိုင်ငံရေးအကျဉ်းသားမပါနိုင်ဘူးဆိုတာဘာလို့လဲဆိုတော့ဟိုတူကကလေးစီလူပြင်းတော့နိုင်ငံရေးအကျဉ်းသားလူတူကဟိုဆက်ပြီးတော့နှိကုံမှာပဲနိုင်ငံရေးနဲ့ပတ်သက်တဲ့နှိကုံမှာလူနေလာမထူနိုင်ဘူးသူစံကြေမလို့မှာကြောက်စိတ်ဒီစားဝင်အောင်ဒီလုံးပါပဲနိုင်ငံရေးအကျဉ်းသားအများစုကလည်းလွတ်ငြိမ်းတဲ့နိုင်ငံရေးအပြောင်းလဲကိုသာမျှော်လင့်ထားတယ်လို့ဆိုပါတယ်ကျွန်တော်ကတော့ဒီမလို့လဲဗမာမျိုးနိုင်ငံရေးနိုင်ငံရေးတော့များများတော့လူငြိမ်းမမျှော်လင့်ပါဘူးကျွန်တော်အားလုံးကပြောင်းလဲမှုပဲမျှော်လင့်တယ်လူငြိမ်းဆိုတော့တိတ်မမျှော်လင့်ဘူးအဲဒါဆိုဒီလူငြိမ်းကသူကမှန်ကန်တဲ့လူငြိမ်းပြီးတော့မို့လားသူလူရင်းလာရသူဖြစ်တဲ့ point တွေပဲပြီးတာအဲ့တော့ဟိုကြောင်းနေဖြစ်မှာပဲဒီနိုင်ငံကျင်းလာအလုံးကတော့လုံးမှာပေါ့အဲ့တော့ဟိုမလုပ်ပြီလေကျွန်တော်တို့ဒီမှာတော်တော်များများနိုင်ကျင်းနေရတော့ဘုံမမခံစားလို့နိုင်ကျင်းနေရတယ်နောက်တူကခိုင်ပြဲပြင်းပြင်းများရှိတဲ့လူတွေအလုံးကသူ့ရဲ့လူမျိုးမမျှော်လင့်ကြဘူးကျွန်တော်ကတော့အပြောင်းလဲကြီးဖြစ်ပြီးတော့မင်းဆန်းပုံစံပြောင်းတော့အဲ့ခါကျမှမင်းကြောင်လုံးမဲ့ဆိုတဲ့ခိုင်ကြော်ပဲရှိတော့ဆက်ကောင်စီဟာမြမနှစ်တကူအထိမ့်မှန်အဖြစ်နိုင်ငံအတွင်းရှိအကျဉ်းထောင်အချုပ်ထောင်နဲ့အကျဉ်းစခန်းအသီးသီးမှာပြစ်ဒဏ်ကြခံနေရတဲ့အကျဉ်းသားအကျဉ်းသူ3015ဦးကိုရာဇဝတ်ကျစ်ထုံးဥပဒေပုံမှန်401ပုံမှန်ခွဲ1အရာနောက်တစ်ချိန်ပြစ်မှုကျူးလွန်ပါကအဲ့ဒီပြစ်ဒဏ်အပြင်အခုကြခံဖို့ကြံရှိတဲ့ပြစ်ဒဏ်ကိုပါဆက်လက်ကြခံရမယ်ဆိုတဲ့စီကံချက်နဲ့ပြန်လွတ်ပေးကြတာဖြစ်ပါတယ်ဒါအပြင်အကျဉ်းထောင်နဲ့အချုပ်ထောင်တီတီမှာပြစ်ဒဏ်ကြခံနေရတဲ့နိုင်ငံသားအကျဉ်းသားအကျဉ်းသူ68ဦးကိုလည်းနိုင်ငံချင်းချင်းမေးဝွန်မပြတ်စေဖို့နဲ့လူသားချင်းစာနာထောက်ထားမှုအရပြန်လည်လွှတ်ပေးပြီးပြည်နယ်နယ်ပေးလိုက်တယ်လို့ထုတ်ပြန်ထားပါတယ်။မွန်ပြည်နယ်မှာတော့နိုင်ငံရေးအကျဉ်းသားတွေကိုကြိုင်မရောဖို့အကျဉ်းထောင်မှာထားရှိထားပြီးရန်ကုန်မန္တလေးပဲခူးကရင်ပြည်နယ်မွန်ပြည်နယ်အပါအဝင်အနေနဲ့ရရကနိုင်ငံရေးပုံမှားတွေနဲ့ဖမ်းဆီးအကျဉ်းချခံထားရတဲ့နိုင်ငံရေးအကျဉ်းသား210ကျော်နဲ့နိုင်ငံရေးအကျဉ်းသူ90ကျော်ရှိနေပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်